ူတူကြီးကပြည်ရင်းသတင်းများကဥစွာတင်ဆက်မဲ့သတင်းကတော့လာရှိုမျိုးရင်တိုက်ပွဲဖြစ်ပွားကနမ်တိန်တကားဖောက်ခွဲခံရပြီးမူဆဲဘတ်အထွက်လမ်းမှာပိတ်ထားတဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမျိုးအနီးတွင်အောက်တိုဘာ29ရက်နေ့ပိုင်းမှာစတင်ကမြောက်ပိုင်းမဟာမိတ်တပ်များနဲ့မြန်မာတပ်မတော်တို့တိုက်ပွဲဖြစ်ပွားနေသဖြင့်မူဆဲမျိုးဘတ်တို့ထွက်တဲ့လာရှိုမျိုးအထွက်ကိုပိတ်ထားကြောင်းသိရပါတယ်။အခြေအနေကတော့ကျွန်တော်တို့လာရှိုမျိုးတွေတော့မစိုးသေးပါဘူး။မျိုးပြင်ပက်ချလေးကတော့စိုးနေတာပေါ့မျိုးတွေကနေပြန်လှမ်းထူနေရတာပေါ့မူဆဲဘတ်ထွက်တဲ့ဘက်ကကုတ်ခိုင်နမ်ဖက်ကနမ်ခန့်အကုန်ဖြစ်တယ်ပြီးတော့ဒီဘက်ချင်းရွှေဟော်လောက်ကင်ဘတ်တက်တဲ့အချမ်းလေးဖြစ်တယ်မူဆဲအထွက်လမ်းကြောင်းကိုပိတ်ထားတယ်အဝင်တော့မပိတ်သေးဘူးရန်ကုန်မန္တလေးဘက်အဝင်အထွက်ကတော့ရာသေးတယ်လို့လာရွှေမျိုးကန်တအုပ်ကပြောကြောင်းသိရပါတယ်ရှင်နောက်ဆုံးတင်ဆက်မယ့်သတင်းကတော့ကော့ခရိတ်တိုက်ပွဲကြောင့်မြဝတီနယ်စပ်ကုန်းသွယ်ရေးလမ်းကြောင်းရရဲဆိုင်ထားတဲ့သတင်းဖြစ်ပါတယ်။အော်တိုဘာ29ရက်နေ့အစောပိုင်းကစတင်ကကရင်ပြည်နယ်ကော့ခရိတ်မြို့နယ်တိုက်ပွဲများဖြစ်ပွားနေတဲ့အတွက်ထိုင်းမြန်မာနယ်စပ်ရှိမြဝတီနယ်စပ်ကုန်းသွယ်ရေးလမ်းကြောင်းကိုရရဲပိတ်ထားကြောင်းနယ်စပ်ကုန်းသွယ်များရဲ့ပြောပြချက်အရသိရပါတယ်။အခုကတော့ရရဲပိတ်ထားတယ်မနက်ကတည်းကတိုက်ပွဲဖြစ်နေတာဆိုတော့ကုန်းကားတွေကလည်းရထားရတာပေါ့အခုရရဲပဲပိတ်ထားတယ်လို့မြဝတီကုန်းသွယ်ရေးဆိုမှကုန်းသွယ်တအုပ်ကပြောကြောင်းသိရပါတယ်ရှင်။